အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ဒီနေ့ဗီဒီယိုလေးကတော့အားလုံးအသိပေးစင်ညာကြလေးတစ်ခုရှိလို့ပါအဲ့ဒါကတော့လွန်ခဲ့တဲ့နှစ်လောက်ကစပြီးတော့ကျွန်တော်ဗီဒီယိုပုံမှန်ကြည့်ပြတဲ့သူတွေဆိုလို့ရှိရင်တော့မှတ်မိကြမယ်လို့ထင်ပါတယ်ဒီနေ့တည်းမှာအမေဖြစ်ဗီဒီယိုတစ်ခုလုပ်မယ်ပြီးရင်အဖြစ်အားလုံးမှန်တဲ့သူဒါမှမဟုတ်ရင်အဖြစ်အများဆုံးမှန်တဲ့သူစုပေးမယ်ဆိုပြီးတော့ကျွန်တော်ပြောခဲ့ပေးပါတယ်အဲ့တော့အဲ့ဒီအစီအစဉ်ကိုအကောင့်တဲ့ပုံမှန်ဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုအားလုံးအသိပေးရခြင်းဖြစ်ပါတယ်ခင်ဗျအားလုံးရှင်းပြချင်တာလေးရှိပါရခင်ဗျာအထင်မလွဲစေချင်တဲ့အပိုင်းလေးတွေလည်းရှိလို့တည်တည်ချာရှင်းပြတာဖြစ်ပါရခင်ဗျာဆိုရှယ်မီဒီယာပေါ်မှာလည်းဒီလိုမျိုးလက်ဆောင်ပေးတာတို့နော် giveaway ပေးတာတို့ဆိုတာတော်တော်များများလှုပ်လှိမ့်လှုပ်ထားရှိပါတယ်အဲတစ်ခုနဲ့တစ်ခုတောင်းနဲ့တောင်းနဲ့ရွေချက်ချင်းမတူကြဘူးပေါ့နော်တချို့ကလည်းကို့မှာ follower တိုးလာအောင် YouTube မှာဆိုလဲ subscriber တိုးလာအောင် Facebook မှာဆိုလို့ရှင်လဲဟိုကို့ဒီ post ကိုလူကြည့်တာများအောင် download လို့ရှင်လဲပို့ပြီးတော့ဒီ page ကိုလူသိများအောင်ပေါ့နော်ကြော်ညာတဲ့သဘောမျိုးနဲ့လှုပ်ကြတာများပါတယ်တော်တော်များများတော့ပေါ့နော်အကုန်လုံးတော့အဲ့လိုမဟုတ်ပေါ့ရွေချက်တစ်မျိုးစီချိကြတာပေါ့နော်အဲ့တော့ကျွန်တော်တော့အဲ့ဒီရွေးချက်တွေတော့ဘာမှမပါပါဘူးခင်ဗျအဲလူပိုကြည့်အောင်လို့နောက်တစ်ခါဒီဟာကို subscribe လုပ်မှာတော့ share ပေးမှာတော့နောက်တစ်ခါ screenshot ပြရမှာတော့နောက်ဘာလုပ်မှာအဲ့လိုမျိုးတွေဘာမှမရှိပါဘူးအဲဖြေလိုက်မယ်ဖြေလို့မှန်ရင်စုရမယ်အဲ့လိုပုံစံပါပဲခင်ဗျနောက်တစ်ခါပစ္စည်းတစ်ခုကိုကျင်ညာလာလားဆိုတော့အဲ့လိုပစ္စည်းမျိုးကျင်ညာကြလဲဘာမှမရှိပါဘူးခင်ဗျအဲစိတ်တန်တဲ့ပဲကျွန်တော်ရဲ့ဒီတခြားရတဲ့ဝင်ငွေနဲ့ကျွန်တော်ရဲ့ပတ်စံနဲ့ပဲဟာဒါဖြေတဲ့သူတွေကိုမှန်တဲ့သူတွေကိုလက်ဆောင်ပေးမှဖြစ်ပါတယ်ခင်ဗျအဲ့ဒီမှာတစ်ခုအကျိုးအသိပေးထားချင်တာကတော့လက်ဆောင်ပစ္စည်းရဲ့တန်ဖိုးကစီတံပိုးငွေကြေးရကြည့်မယ်ဆိုလို့ရှိရင်တော့တံပိုးအများကြီးရှိမှာမဟုတ်ပါဘူး။ဘာလို့ဆိုတော့ကျွန်တော်ရဲ့ကိုပိုင်ငွေနဲ့တုံးတဲ့အတွက်ဖြစ်တဲ့အတွက်ကြောင့်ပါ။နောက်ပြီးတော့ပထမဆုံးကတော့ကျွန်တော်စဉ်းစားတယောက်ကိုပဲပေးမယ်ပေါ့နော်။ဒါပေမဲ့အကြောင်းမျိုးမျိုးကြောင့်ဖြေဆိုတဲ့သူတွေထဲမှာဖြေမှန်နေတာကိုတယောက်ထက်မကတာတေချာဖို့ရှိမှာပဲ။နောက်တစ်ခါအရင်ဆုံးအမှန်မှန်ကန်ကန်ဖြေနိုင်တဲ့သူကိုပေးမယ်လို့ရွယ်ခဲ့တယ်ဆိုပေမဲ့နောက်အကြောင်းမျိုးမျိုးကြောင့်နည်းနည်းနောက်ကျသွားတာ၊နှေးသွားတာ၊စက္ကန့်ပိုင်းလေးကွာသွားတာဖြစ်သွားနိုင်တယ်။အဲ့တော့အမှားယွင်းလည်းဖြစ်သွားနိုင်တာပေါ့နော်။အဲ့လိုအပိုင်းလေးတွေမှာအဲ့လိုမဖြစ်အောင်ဆိုပြီးတော့လောလောဆယ်တော့အဖြစ်အားလုံးမှန်တဲ့သူရဲ့အဲ့ဒီနေရာမှာအရင်ဆုံး၃ယောက်ကိုပထမဆုံး၃ယောက်ကိုရွေးပြီးတော့စုပေးမယ်လို့ရွေထားပါရခင်ဗျ။အဲ့တော့ဘယ်လိုပေးမှလဲဆိုတော့ကျွန်တော်ပို့ပေးမှာပါခင်ဗျ။အဲ့တော့ကဘာရဲ့ဘယ်နေရာမှာမဆိုရောင်းပို့ပေးဖို့စဉ်းစားရပါတယ်။ဒါပေမဲ့အခုလက်ရှိမြန်မာနိုင်ငံစစ်ဖြစ်တဲ့နေရာအဲ့လိုများဖြစ်ခဲ့သည်ရှိတော့အဲ့ဒါကတော့အခက်အခဲရှိတော့နည်းနည်းလေးကြာသွားနိုင်တယ်။နောက်တစ်ခါပို့ပေးလို့ရတဲ့နည်းလမ်းတွေအတက်နိုင်ဆုံးနှုတ်ဦးနှစ်ဖက်တိုင်ပင်ပြီးတော့ကျွန်တော်ပို့ပေးဖို့စဉ်းစားမှာဖြစ်ပါရခင်ဗျ။အဲ့ဒီခုတော့နားလဲစားစေချင်ပါရခင်ဗျ။နောက်တစ်ခါဘာဖြစ်စီလဲတံပိုးဘလောက်လောက်ရှိလဲဆိုတော့တံပိုးရပြောရမယ်ဆိုရင်တော့ငွေကြေးနဲ့တွက်မယ်ဆိုလို့ရှင်တော့ဈေးအလောက်ကြီးဈေးကြီးတဲ့ပစ္စည်းဟုတ်မှာမဟုတ်ပါဘူးဘယ်သူမှမစိုးဝယ်နိုင်တဲ့ပစ္စည်းပဲဖြစ်မှာပါအဲ့တော့အဓိကကတော့ငွေကြေးတံပိုးဆိုတာထက်ကျွန်တော်အမှတ်တရပုံစံမျိုးရဲ့နောက်တစ်ခါဒီ website ကနေပြီးတော့ sorry ဒီ page ကနေပြီးတော့ဒီ channel ကနေပြီးတော့ဒီမိကုံလောက်တဲ့အချိန်မှာလူအများကြီးဝင်ဖြည့်တဲ့အချိန်မှာအဲ့ဒီကနေပြီးတော့ငါရွေးခံလဲရတယ်ဟိုဘက်ကနေပြန်ပြီးတော့အတိမပြုတ်ရဲဆိုတဲ့ပုံစံအပြောသဘောပါပဲတကယ်လို့များဒီနေ့မရအောင်ဆိုလို့ရှင်လဲနောက်နေ့မှာဒီနေ့ကျင်းပါတဲ့ပုံစံကိုကြည့်ပြီးတော့ဝင်ပြန်လို့ရတယ်နောက်နေ့မှာစူးအောင်စူးစားလို့ရတယ်နောက်ကဒီနေ့တစ်ခုတည်းမဟုတ်ဘဲနောက်နေ့မှာလဲကျွန်တော်အတက်နိုင်ဆုံးဒီနေ့အဆင်ပြေတယ်ဆိုရင်နောက်နေ့တည်းမှာလဲဒီလိုပုံစံတူမျိုးပေါ့နော်တစ်ခုတောင်းဖို့လဲတစ်နှစ်ကို2ချိန်လောက်ပေါ့နော်အတက်နိုင်ဆုံးလို့ဖို့စူးစမ်းမှာဖြစ်ပါတယ်ခင်ဗျအဲ့တော့ကျွန်တော်ကိုယ်တိုင်လဲဒါပထမဆုံးတစ်ချိန်လောက်တာဖြစ်တဲ့အတွက်ကြောင့်ဘလို့အဆင်မပြေမှုတွေအမှားအယွင်းတွေနောက်ကဘလို့အခက်ခဲတွေထွက်ပေါ်လာမယ်ဆိုတော့မသိသေးဘူးပေါ့နော်လုံးကြည့်မှာပဲသိမှာပေါ့နော်အားလုံးလဲအဲ့ဒါကိုမြင်တွေ့ရမှာပါခင်ဗျဟုတ်အဲ့တော့သိကျင်တာလေးတွေနောက်တစ်ခါကျွန်တော်ဘက်ကလည်းရှင်းပြကျင်တာလေးလည်းအများကြီးရှိပါခင်ဗျာအဲ့ဒါကိုကျွန်တော်ဆက်ပြီးရှင်းပြမှာပါအဲ့တော့ကျွန်တော်အားလုံးသိကျင်မဲ့ထင်တဲ့အရာလေးတွေမိကုံးလေးတွေကိုကျွန်တော်ထုတ်တာပါခင်ဗျာအဲ့ဒါကိုကျွန်တော်ပြန်ပြီးဖြည့်ပေးမှာပါပထမဆုံးအဖြေမှန်တဲ့သူအကုန်လုံးပေးမှာလားဆိုတော့အဖြေမှန်တဲ့အကုန်လုံးမပေးပါဘူးအရင်ဆုံးမှန်တဲ့သူအမြန်ဆုံးဖြည့်နိုင်တဲ့လူ၃ယောက်ကိုပဲအပေါ်ဆုံးက၃ယောက်ကိုပဲရွေးပြီးတော့ပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်မိမဲ့အကြောင်းအရာလည်းဘယ်ဟာလဲဆိုတော့မိမဲ့အကြောင်းအရာတွေကတော့ကျွန်တော်ဒီ minus channel မှာကျွန်တော်ဗီဒီယိုထဲမှာအရင်တော့ပြတ်သွားခဲ့ပြီလေကျွန်တော်ပြောခဲ့ဘူးလေအကြောင်းအရာတွေတည်းကပဲရွေးပြီးတော့ပြောမှာပါဟိုအပြင်အကြောင်းအရာတွေမပါပါဘူးထပ်ပြီးတော့ဒီကြံတစ်ခုပြောရမယ်ဆိုတော့ကျွန်တော်မနေ့ကလည်းပြောခဲ့ပြီးပါတယ်ကျွန်တော်ကိုယ်တိုင်လည်းမှတ်မိတဲ့အရာတွေပေါ့နော်ခုနှစ်တော့ပါတော့ပေါ့နော် Google မှာအလွယ်တကူရှာလို့ရတဲ့အရာတွေအဲ့လိုအရာတွေတော့မေးမှမဟုတ်ပါဘူးခင်ဗျအဲ့တော့အခက်ခဲတွေဖြစ်မှာမဟုတ်ပါဘူးမေးခွန်းတွေကလွှဲမှာပါနောက်တစ်ခုကတော့ဒီမေးခွန်းကိုဘသူထုတ်မှာလဲပေါ့နော်အဲဒီမေးခွန်းထုတ်မှာကတော့ကျွန်တော်ထုတ်မှာပါမနေ့ကလည်းကျွန်တော်ပဲထုတ်တာပေါ့နော်ရာနှုန်းပြပဲပေါ့နော်အဲ့တော့ကျွန်တော်ထုတ်တဲ့ပုံစံကျွန်တော်ရေခွန်းပုံစံမနေ့တော့ဗီဒီယိုပြန်ကြည့်မယ်ဆိုလို့ရှိရင်တော့တည်တာပါတယ်အဲ့လိုပုံစံတွေပဲဖြစ်မှာပါခင်ဗျအခုချိန်တည်းကတော့ကျွန်တော်မစဉ်းစားရသေးပါဘူးခင်ဗျအဲ့တော့ဟုတ်နောက်တစ်ခါအချိန်နဲ့နေရာပေါ့နော်အဲ့ဒီဗီဒီယိုကဘယ်အချိန်မှာလဲနောက်တစ်ခါဘယ်မှာလဲဆိုတော့လာမယ့်နေရာကတော့ကျွန်တော်ဒီ YouTube channel မှာပဲလာမယ်အချိန်ကကြတော့ဒီဇင်ဘာလ2ရက်နေ့စနေနေ့ညနေ8နာရီပါမြန်မာအချိန်မှာအဲ့မှာတခုတတိထားမှာကျွန်တော်စနေနေ့ဆိုလို့ရှိရင်ပုံမှန်မြန်မာအချိန်နဲ့ညနေ6နာရီတင်ပါတယ်အဲ့ဒါ6နိုင်အခုဒီဗီဒီယိုကကြောက်6နိုင်ပေါ့ဗျာ7နိုင်ပေါ့နော်ဘာလို့7နိုင်လဲဆိုတော့ကြောက်6နိုင်ဆိုလို့ရှိရင်တချို့တွေကအလုတ်ကပြန်လာတော့မယ်လမ်းမှာပဲရှိသေးတယ်ဒါမှမဟုတ်လဲ6နိုင်ဆိုတော့တခါကျရင်ဒီအေးအေးစေးစေးပေါ့နော်ပေါ့ကိုဒီဖုန်းကိုအင်တာနက်ကိုအာယုံဆိုင်လို့မရသေးတဲ့အချိန်
ဖြစ်ကောင်းဖြစ်နေတိုင်းလည်းတချို့တွေတော့ဘောနော်အားလုံးအတွက်ရည်ရွယ်ပြီးတော့လူတော်များဖြစ်နေအောင်ဆိုပြီးတော့ညာ၈နိုင်ကိုယူရတာပါခင်ဗျ။ဟုတ်ပြီ။အရေအတွက်ကဘယ်လောက်လဲဆိုတော့အရေအတွက်ကကြတော့၁၀ဖို့ပါပဲ။တပုတ်ကိုစက္ကန့်20ဖြည့်ဆို့ဖို့အချိန်ရမှာပါ။ဖြည့်ရမယ့်ပုံစံကကြတော့ကျွန်တော်မေးခွန်းတစ်ခုမေးလိုက်မယ်။ပြီးတော့လို့ရှိရင်ကျွန်တော် A B C D ဆိုပြီးအဖြည့်၄ခုရှိမယ်။အဲ့ဒီကနေအဖြည့်မှန်တစ်ခုပါမယ်။အဲ့ဒါကိုယူရမှာပါခင်ဗျ။ဘယ်အချိန်လဲဆိုတော့ခုနကျွန်တော်၈နိုင်လို့ပြောလိုက်တယ်ဒါပေမဲ့၈နိုင်ဆိုပေမဲ့၈နိုင်အတိမှလာမယ်ဒါပေမဲ့မေကွန်းစပြရမှာအကြမ်းမျိုး၈နိုင်၅မိနစ်လောက်ဖြစ်မှာပါဘာလို့ဆိုတော့အကြောင်းမျိုးမျိုးကြောင့်ပေါ့နော်တချို့တွေက notice မတက်တာတွေပါရှိတတ်တယ်နည်းနည်းနောက်ကျတတ်တယ်တချို့တွေမှာရောက်သွားတာပါအဲ့တော့အဲ့လိုဖြစ်မှာဆိုလို့အားလုံးအဆင်ပြေအောင်ဆိုပြီးတော့၈နိုင်၅မိနစ်လောက်မှာမေကွန်းကစပြပြီးတော့လာမယ်အဲ့ဒီမတိုင်ခင်မှာတော့အဆင်သင့်ဖြစ်အောင်ပေါ့နော်အားလုံးပြင်ဆင်နားစေချင်ပါတယ်မြောက်နောက်တစ်ခါဘယ်လိုပုံစံမျိုးလဲဆိုတော့ကျွန်တော်အခုပုံမှန်ကျွန်တော်မြင်နေရတဲ့ YouTube video တွေနဲ့တော့ပုံစံတူမှာမဟုတ်ပါဘူးကျွန်တော်တော်တော်များများနဲ့ရင်းနှီးတာတော့ Facebook မှာဆိုရင် Facebook Live ပေါ့နော်အခု YouTube မှာဆိုရင် YouTube Premium ဆိုတာရှိပါတယ် Premium ကြတော့သူကအနောက်ကိုတော့ပြန်ပြီးတော့ကြည့်လို့ရတယ်ဒါပေမဲ့အရှိကိုကြော်တက်လို့မရအောင်သူကတပြိုင်တည်းပုံမှန်ဒီတိုင်းလွှင့်နေတဲ့ပုံစံပေါ့နော်အဲ့တော့ဘေးနားလေးမှာ Live Chat ဆိုတာရှိတယ်အဲ့မှာစာတပြိုင်တည်းရိုက်လို့ရတာပေါ့နော်အဲ့တော့ဟိုမှာ Hi တို့မင်္ဂလာပါတို့ဆက်စားခြင်းမှာစမ်းကြည့်လို့ရတယ်အဲ့တော့ဒါပေမဲ့မေကွန်းစားဖြစ်ပြီဆိုလို့ရှိရင်တော့လုံးဝမရိုက်စေချင်တော့ပေါ့ဆိုတော့မေကွန်းကအယုံဆိုင်ပြီးတော့ကြည့်စေချင်ပါတယ်နံပါတ်1မေကွန်းမေးပြီဆိုလို့ချင်းနံပါတ်1ဆိုပြီးအဲ့ဒါကိုအဖြေကိုအဲ့ဒီချိန်မှာလိုက်ပြီးတော့ကိုကမှတ်ထားပါမှတ်ထားဆိုတာအရင်တော့ကကြတော့ကျွန်တော်ပထမတစ်ခေါက်ဗီဒီယိုမှာကြတော့ကိုကကိုအကြမ်းမြင်ပါတော့ဆောင်းနဲ့ကျွန်တော်ကိုကကိုခဲနေနဲ့ရေးပြီးတော့မှတ်ထားလိုက်ပြီးလို့ရှိရင်ကျွန်တော်အဖြေပြန်ပြောပြအဖြေပြန်တိုက်ကြည့်ပါတော့မှန်ပါတော့ဒီမှာကျတော့ပြန်မွေးဖြစ်တဲ့တချို့အဲ့လိုမဟုတ်ပါဘူးအဲ့တော့ဘယ်လိုပုံစံလဲဆိုတော့ကျွန်တော်ပထမဆုံးကျွန်တော်မေကွန်းမေးလိုက်မယ်2022ကမ္ဘာဖလားကိုမြည်သည့်နိုင်ငံတွင်အင်ရှင်အဖြစ်ကျင်းပသွားပါတယ်လေပေါ့နော်အဲ့လိုမေးလိုက်မယ်ဆိုရင်အဖြေကA ကဂျာမနီ B ကဘရာဇီး C ကကြတော့အမေရိကန် D ကကြတော့ကာတာပေါ့နော်အဲ့တော့ဘယ်နိုင်ငံမှာလဲပေါ့နော်အဖြေကိုကြိုက်တာယူရပေါ့နော်အဲ့တော့ဖြည့်ဖြည့်မယ်ဆိုလို့ရှိရင်ဒီအဲ့ချက်ထဲမှာပဲ1ဆိုပြီးတော့ D ကိုယူလိုက်ပေါ့နော်အဖြေမှောင်ယူလိုက်ပြီးရင်အဲ့ဒီမှာသိစေချင်တာပါလဲဆိုတော့အရေးကြီးတဲ့အပိုင်းမှာအဲ့ဒီအပိုင်းကနည်းနည်းအရေးကြီးပါဘာမေးခွန်းတစ်ခုပြီးပြီဆိုလို့ရှိရင်အဖြေတစ်ခုမရိုက်ပါနဲ့အဲ့တော့ဆိုတော့နံပါတ်1ပြီးပြီဆိုရင်နံပါတ် 1D ဆိုပြီးကွာရိုက်ချလာအနံပါတ်2နံပါတ်2ဆိုလို့ရှိရင်ပြီးရင် C ဆိုပြီးရိုက်လာအဲ့လိုတစ်ခုချင်းစီရိုက်သွားမှာဆိုလို့ရှိရင်ဘယ်သူကဘယ်လိုဖြေထားရလဲဆိုတော့ကျွန်တော်ဘယ်လိုမှဆက်လို့မရပါဘူးလူတွေအများကြီးနဲ့ဆိုလို့ရှိရင်အဖြေမှန်လဲအဲ့လိုလူကအဖြေမှန်လဲပေးလို့မရပါဘူးဘယ်လိုဖြေရမှာလဲဆိုတော့တစ်ကနေ30ဒီမေကူမေးရမယ်နောက်ဆုံး30ရောက်ပြီဆိုလို့ရှိရင်30ပြီးလို့လို့ရှိရင်အဖြေမှန်ယူလိုက်ဥပမာအဖြေနံပါတ်30အဖြေမှန် A ဆို A ကိုယူလိုက်ပြီးရတဲ့ချက်ချင်းအဲ့ဒီချိန်ကျမှတစုတစည်းတဲ့အန်တာနှိတ်ချလိုက်ပါတော့။အဲဟိုပါပေါ့ဆက်နှိတ်ချလိုက်ပါတော့။အဲ့ဒါဆိုလို့ရှိရင်လည်းလာပုံမှာဖြစ်ပါတယ်ခင်ဗျ။အဲ့တော့အရေးကြီးတာနံပါတ်30မိကွန်းဖြည့်ပြီးတဲ့အချိန်မှာအမြန်ဆုံးနံပါတ်30အဖြေကိုကတိတာနဲ့ချက်ချင်းမိနစ်20တွေပါစက္ကန့်20တွေပါစောင့်နေဆိုတော့ချက်ချင်းပို့လိုက်ပါ။နောက်တစ်ခါတစ်ကနေပြတစ်အကုန်လုံးအပုတ်တိုင်းအပုတ်စီဖြည့်နေအောင်ကြိုးစားပါ။အော်မတိဘူးလိုရတဲ့ဆိုလို့ရှိရင်တခုကမှန်ပြီးတော့သာထည့်လိုက်ပါတော့။အဲ့တော့တည်ကြတာတော့မှန်မဲ့လူတွေနောက်တစ်ခါအများကြီးရှိနိုင်မယ်လို့တော့ထင်တယ်အဲ့အတွက်ကြောင့်အရင်ဆုံးမှန်တဲ့လူ3ယောက်ကိုပဲရွေးတော့မှာဖြစ်တယ်အဲ့မှာအမတခုဘာလို့လို့ရသေးလဲဆိုတော့တကယ်လို့များကိုကကိုစုရဖို့ယုံကြည်ရတယ်ပေါ့နော်အဲ့တော့နောက်တစ်ခါဒီ YouTube မှာပုံနေတဲ့ဒီနာမည်ကိုမကြိုက်ဘူးဆိုလို့ရှင်လဲနာမည်တခုတော့ကိုကကိုရေးလို့ရပါသေးတယ်ဥပမာကိုနာမည်ကျော်ကျော်ဆိုရင်ကျော်ကျော်လို့ရေးလိုက်ပြီးတဲ့ခါကျမှစပြီးတော့1ဆိုလို့ရှင် A 2ဆိုလို့ရှင်C 3ဆိုလို့ရှင် D အဲ့လိုမျိုးတခုချင်းစီရွေးသွားလိုက်ပေါ့နော်အဲ့တော့အဓိကကတော့ကျွန်တော်ဖြစ်စေချင်တဲ့အရာအရေးကြီးတဲ့အရာကတော့အဖြစ်အားလုံးပြီးတော့မှသာတက်ကနေ30လေးဖြည့်ပြီးတော့မှသာလျင်တခါတည်းဆန့်ပြီးတော့နှိပ်ချလိုက်ပါဆန့်အောင်နှိပ်ချလိုက်ပါနော်အဲနောက်ဆုံးချက်ပြီးတော့ပြီဆိုလို့ရှိရင်လေဗီဒီယိုပြီးတော့ပြီဆိုလို့ကွန်မန့်တွေမှာဆက်ပြီးတော့ရိုက်လို့ရသေးတယ်အဲတော့ကျွန်တော်ကတော့ဒီအရင်ဆုံးအမှန်တည်းလို့၃ရောက်ကိုယူလိုက်မယ်ပြီးတော့ပြီဆိုလို့ရှိရင်တော့ကျန်တဲ့ဟာတွေကတော့ကွန်မန့်တမမျိုးဖြစ်သွားမယ်အဲတော့အပြိုတဘောဖြစ်သွားမှာပါနော်အဲ့ဒါနဲ့ပတ်သက်လို့စုတော့မပြီးတော့ဘူးဒါပေမဲ့ကိုယ့်ဘက်ကိုကိုယ့်ရဲ့အရေးချင်းကိုယ့်အခြေအနေသိချင်တယ်ဆိုရင်တော့ဆန်းကြည့်လို့ရပါတော့ခင်ဗျာနမူနာအဖြစ်လေ့ကျင့်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်အရင်တော့မှနှစ်တုန်းကလုပ်သွားတဲ့ဗီဒီယိုလေးရှိပါတယ်အဲ့ဒါကိုတော့ကြည့်လို့လည်းရတယ်နောက်တစ်ခါအဲ့ဒါကိုလည်းကျွန်တော် link ကိုလည်းချထားပြီးမှဖြစ်ပါတော့ခင်ဗျာယူကြည့်လို့ရပါတော့ခင်ဗျာအဲ့တော့ကျွန်တော်အခုပြောသွားတဲ့နေရာမှာကြံသွားတာတွေနောက်တစ်ခါသိစေချင်တာတွေရှိပြီဆိုလို့ရှိရင်လည်းကျွန်တော်ထပ်ပြီးတော့အသိပေးမှဖြစ်ပါတော့ခင်ဗျာအားလုံးလည်းအခုကျွန်တော်ပြောသွားတဲ့အချက်လက်တွေနောက်တစ်ခါဖြည့်ဆို့အောင်မဲ့ပုံစံတွေမရှင်းဘူးဆိုလို့ရှိရင်ကျွန်တော်ထပ်မေးလို့ရပါတော့ခင်ဗျာအဲ့ခါကျရင်ကျွန်တော်ပြန်ဖြေပေးမှဖြစ်ပါတယ်ဖြစ်နိုင်ရင်တော့ကျွန်တော်ဒီဗီဒီယိုလည်း YouTube မှာ Premiere ပုံစံမျိုးနဲ့ပေါ့နော်ဆမ်းပြီးတော့တွန့်ကြည့်ပါဦးခင်ဗျာအဲ့ဒါဆိုလို့ရှိရင်ဟောချိတဲ့သူတွေလည်းမစိမ့်တော့ဘူးပေါ့နော်ဘယ်အချိန်မှာဘယ်လိုမျိုးရိုက်လို့ရလဲနောက်တစ်ခါဘယ်လိုပုံစံပေါ်တယ်ဆိုတာမျိုးကဆမ်းကြည့်လို့ရပါတယ်ဒီဗီဒီယိုနဲ့ပေါ့နော်အဲ့တော့ဒါဆမ်းကြည့်စီချင်ပါတယ်နောက်တစ်ခါအဲ့ဒါနဲ့ပတ်သက်လို့လည်းမရှင်းဘူးသိချင်တာရှိပြီဆိုလို့ရှိရင်လည်းတည်တည်ချာထပ်မေးလို့ရပါတယ်ခင်ဗျာအဲ့ဒါလည်းကျွန်တော်အတန်းအစံဖြေပေးမှာပါဒီအောင်လည်းFacebook မှာဖြစ်ဖြစ်ဒါမှမဟုတ် YouTube မှာဖြစ်ဖြစ် post တင်ပြီးတော့ကျွန်တော် PM ပုံစံအကြမ်းမြင်လေးပေါ့နော်နမူနာပုံစံလေးလည်းကျွန်တော်
ရေးပေးမယ်လို့တော့စိတ်ကူးရပါတော့ခင်ဗျာအဲ့တော့သိချင်တာရှင်တော့အာမနာပါနဲ့ခင်ဗျာမေးတမ်းပေးပါဒီဗီဒီယိုမှာတော့ကျွန်တော်ပြန်ဖြေဖို့စဉ်းစားရပါတော့ခင်ဗျာအဲ့ဒီမှာအားလုံးကို3ပေးချင်တာလေးတခုရှိပါတယ်3ပေးတယ်ဆိုတာအကြံပေးတယ်ဆိုတော့ပုံမှန်ပါပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ဒီအဲ့ဒီမေးခွန်းကိုတိုက်ရိုက်ဖြစ်နေတဲ့အချိန်မှာကျွန်တော်အနှောက်အယှက်လည်းအခက်မသိဝင်လာနိုင်ပါတာဥပမာဖုန်းလာတာတော့နောက်တစ်ခါ message ဝင်လာတာတော့အဲ့တော့ကိုဖြေတဲ့အပေါ်မှာအနှောက်အယှက်ဖြစ်သွားနိုင်တာပေါ့နော်အဲ့ဒါနဲ့ပတ်သက်လို့လည်းကိုယ့်ကိုကြိုတင်ပြီးတော့စဉ်းစားထားစေချင်ပါတယ်နောက်တစ်ခါ internet ပြတ်သွားနိုင်လားနောက်တစ်ခါမီးပြတ်သွားနိုင်လားနောက်ကွန်ပျူတာနဲ့ဖြေမှာလားနောက်တစ်ခါဖုန်းနဲ့ဖြေမှာလားအဲ့ဒီပုံမှာလည်းအချိန်ကြီးအများကြီးကျော်သွားပါတယ်ဖုန်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်အဲ့ဒီဗီဒီယိုရဲ့အောက်မှာထည့်တဲ့ဖြေရမယ့်နေရာအဲ့ live chat ဆိုတဲ့ဟာလေးပုံနေရတကယ်လို့များကွန်ပျူတာနဲ့ဆိုလို့ရှိရင်တော့ဘေးနားမှာပုံနေဖို့များတာပေါ့နော်အဲ့ဒီမှာနောက်တစ်ခုသတိထားစရာပါလဲဆိုတော့အဲ့ဒီနေ့မှာအဲ့ဒီဗီဒီယိုမှာတချို့တွေကမသိတော့အမမယူရင်းနဲ့ချက်ချင်းဥမာမေခွန်းတစ်ခုပြီးတဲ့အချိန်မှာတပုတ်ပြီးတဲ့အချိန်မှာတပုတ်အဖြေရိုက်နေရတယ်ရှိမယ်။တော့အဲ့ဒီအဖြေတွေကမှားကောင်းလဲမှားနေနိုင်တယ်။အဲ့တော့သူများအဖြေကိုလည်းအာမကိုပါနဲ့ကိုယ့်ဘက်ကိုပဲစူးစမ်းပြီးတော့စဉ်းစားပြီးတော့လေးပတ်တန်းတန်းနဲ့သာဖြေကြပါ။နောက်တစ်ခုကကျတော့စိတ်နှောင့်ရှင်းမဖြစ်ပါနဲ့။တကယ်လို့မသူများတွေတခြားတွေရိုက်နေပြီ။နော်တို့မသိလို့ပေါ့နော်။ဒီဗီဒီယိုအကြောင်းနောက်တစ်ခါဘယ်လိုဖြေရမလဲ။နောက်တစ်ခါဘယ်လိုပုံစံလဲဆိုတာမသိတော့ဝင်ရေးတာတွေပေါ့နော်။အဲ့ဒါလည်းရှိနေနိုင်မှာ။အဲ့ဒါကိုစိတ်ထဲမှာမထားဘဲနဲ့ကို့မေခွန်းကဒီမေခွန်းဆယ်ဘုတ်ကဒါအချိန်တိုဖြစ်တဲ့အတွက်ကြောင့်အာယုံစိုက်ပြီးတော့ဖြေစေခြင်းပါခင်ဗျာ။လို့နော်ဘာလို့မဆိုတော့အမှတ်အများဆုံးလိုချင်လဲနောက်တစ်ခါ lesson တော့ရကြင်ပါပဲပေါ့နော်အဲ့တော့အကြောင်းမျိုးမျိုးကြောင့်ဥမာနည်းနည်းလေးနောက်ကျသွားလို့ပဲဖြစ်ဖြစ်ဒါမှမဟုတ်အပြေမှားသွားလို့ပဲဖြစ်ပေါ့နော်မရသွားနိုင်တာလည်းရှိကောင်းရှိနိုင်တယ်ဒါပေမဲ့အဲ့ဒါလည်းစိတ်ထဲမကြစေချင်ပါဘူးအစိုးရကပြောခဲ့တယ်လို့ပေါ့နော်နောက်တစ်ချိန်ဘယ်တော့လုပ်မလဲဆိုတော့မသိဘူးဆိုပေမဲ့ပေါ့နော်အဲ့လိုအချိန်တွေမှာအာစူးစမ်းပြီးတော့ဖြေစီခြင်းတယ်နောက်တစ်ခါဒီအားနေပြီးတော့ဒီဗီဒီယိုနေပြီးတော့အထွေထွေယူစေခြင်းတော့ပေါ့နော်အဲ့တော့အဲ့နဲ့ပတ်သက်လို့ကတော့အရင်တော့ကိုကြည့်ခဲ့ဘူးတဲ့ဗီဒီယိုတွေနောက်တစ်ခါကျွန်တော်ပြောခဲ့ဘူးတဲ့အကြောင်းအရာတွေမှာပါတဲ့ဟာပဲဖြစ်တဲ့အတွက်ကြောင့်တော်တော်များများကြည်ဦးရဲဆိုလို့ရှိရင်တော့အခက်အခဲမရှိဘဲနဲ့ကောင်းအောင်ဖြေနိုင်ပါပါခင်ဗျာ။တိတ်ပြီးတော့စိတ်ထဲမှာတော့အဲ့လောက်ကြီးဟိုမဖြေနိုင်လို့စိတ်ထဲကြာတာတော့စိတ်ညစ်တာတော့မရှိစေချင်ပါဘူးခင်ဗျာ။ဟိုဘဝနဲ့ဆန်တဲ့ဆောင်းဝင်းမဟုတ်တဲ့အတွက်ကြောင့်ပေါ့နော်။ဒါအပြောသဘောပါပါခင်ဗျာ။အဲ့ဒါလေးကိုလည်းနားလည်စေချင်ပါတယ်ခင်ဗျာ။နောက်တစ်ခုကကြာတော့ကို့ထက်အရင်သူများတွေကအဖြေကိုအရင်ဆုံးပို့နေကြပြီတယောက်ပြီးတယောက်ပေါ့နော်။ကို့အရှိမရောက်သွားပြီ။ဒါပေမဲ့တကယ်လို့များသူတို့တွေကမှားတယ်ဆိုလို့ရှိရင်သူတို့တွေစုမရပါဘူးခင်ဗျာ။မှန်တဲ့သူပဲစုရမှာပါ။အဲ့ဒါကြောင့်မို့ကိုယ်မှန်နေဆိုကိုယ့်ကိုယုံကြည်မှုရှိတယ်ဆိုရင်ကိုယ့်ကိုပို့လို့ရပါတယ်အရှိရာကိုရှိရာနေပဲလူအများကြီးရဲ့သွားပြီးအာငါတော့မရတော့ဘူးထင်ပါတယ်ငါအဖြစ်နေမှားပြီးထင်ပါတယ်ဆိုပြီးတော့စိတ်ထဲမကြပဲနဲ့စိတ်ကိုမယောင်သွားပဲနဲ့ဒီမှာတွေဘယ်လိုပဲဖြစ်ဖြစ်ဒီမှာတွေဘယ်လိုပဲပို့ဖို့ကိုယ့်ထက်အရင်မဲ့တာပလေးစီကိုယ့်ကိုမှန်မှန်ကန်ကန်နဲ့အဖြစ်မှန်ဖို့အာရုံထားပြီးတော့ဖြေစီခြင်းပါတယ်အဲ့ဒါကိုလည်းကျွန်တော်အမြန်ဆုံးတော့ပို့စီခြင်းပါတယ်ခင်ဗျအဲ့ဒီမှာအားလုံးနောက်ဆုံးအနေနဲ့အတိပေးခြင်းတာကတော့မိကုန်းဖြေတဲ့အချိန်မှာဟာမိကုန်းတွေကလွယ်လာရလားအဲ့လောက်လွယ်တာဆိုရင်တော့လူတိုင်းဖြစ်နေတော့မှာပဲအဲလေဒီတက်ခတ်တာလေးတွေမေးလို့မရတော့ဘူးလားဆိုပြီးတော့စိတ်ထဲမှာမချစ်တင်ငယ်ဖြစ်နေသူလည်းရှိကောင်းရှိမှာပါဒါမဲ့အဲ့ဒါလေးတွေကကျွန်တော်သတိထားပြီးတော့ဖြည့်စေခြင်းပါခင်ဗျာမပေါ်ဆစေခြင်းပါတစ်ခုလောက်ပို့လိုက်တာနဲ့အဖြစ်မှောင်သိရတာနဲ့တခါကျရင်ပို့ရော့ပြီးတော့သတိလွတ်ပြီးတော့မဖြည့်လိုက်နိုင်တာတွေမှားတော့တာတွေဖြစ်ကောင်းဖြစ်နေနေပါခင်ဗျာကျွန်တော်ကတော့ဖြစ်နိုင်အားလုံးဆွေးရစေခြင်းတာပါဘယ်သူရမယ်ဆိုတော့ကျွန်တော်လည်းမသိဘူးကျွန်တော်ကလည်းဒီမေးခွန်းတွေအတွက်ဒီဗီဒီယိုတွေအတွက်ရင်ခုန်နေပါတယ်ဖြေမယ့်သူတွေလည်းအဲ့လိုပဲကျွန်တော်လိုပဲရင်ခုန်နေမယ်လို့မျှော်လင့်ပါတယ်ခင်ဗျအဲ့တော့ဘသူအဖြေမှန်ရမယ်ဘသူကလက်ဆောင်ရမယ်ဆိုတာကတော့ကျွန်တော်ဒီဇင်ဘာလ2ရက်နေ့ည8နာရီဗီဒီယိုအပြီးမှာကျွန်တော်စောင့်ကြည့်ကြတာပေါ့နော်အားလုံးကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြတော့ပါ